ရန်ကုန်မှာတော့တည်င်းကျုံမီထွန်းပွဲတော်စတင်နေပါပြီ။ပြီးခဲ့တဲ့ရက်ပိုင်းအတွင်းဘုံခွဲမှုတွေမပေါက်ကွဲသေးတဲ့ဘုံတွေနေရာအနှံ့တွေ့ရှိပြီးတဲ့နောက်မှာတော့ယာယီညီသက်သွားတဲ့ရန်ကုန်ဟာဘာသာရေးပွဲတော်တွေနဲ့ပြန်လည်အသက်ဝင်လာနေပါတယ်။အများပြည်သူတွေအထိတ်တလန့်မရှိစေဖို့လုံခြုံရေးတွေတိုးမြင့်ဆောင်ရွက်ထားပြီးကောလာဟာလတွေရှိနေတာကြောင့်ပြည်သူတွေအနေနဲ့လုံခြုံရေးသတိနဲ့ပူးပေါင်းပါဝင်ပေးဖို့ကြောက်တရားရဲစခန်းကရဲအရာရှိကဆိုပါတယ်။ကျွန်တော်တို့ဒီပေါ်လေးပြည်သူတို့ထိတ်လန့်မှုမရှိစေတဲ့အတွက်ပေါ့လုံခြုံရေးတွေတိုးမြင့်ချထားတယ်။လုံခြုံရေးနဲ့ပတ်သက်လို့ပေါ့။တက်နိုင်သမျှပေါ့။ရက်ကင်းတည်ကင်းနေတဲ့ဒါကဆောင်တိုးလို့ဆောင်ရက်တယ်။နောက်မိခွေအဖွဲ့အစည်းတွေနဲ့ဒါ onsite ပဲမလား။ဆောင်ရက်နေတယ်။ပြည်သူတွေနဲ့နေတော့တက်နိုင်သမျှကျွန်တော်တို့ရေတက်ဖွဲ့ကဆောက်ရှောက်နေပါတယ်။ဒီဟာနဲ့ပတ်သက်လို့ထိတ်လန့်စရာလည်းအကြောင်းရှိပါဘူး။ကျွန်တော်ဒီပြည်မှုကျူးလွန်တဲ့လူတွေအားလုံးနဲ့ကျွန်တော်တို့ကဒါဖမ်းဆီးတို့ကျွန်တော်ကရမ်းမြောင်ဆောင်ရွက်နေပါတယ်။ဘုံကိစ္စနဲ့ပတ်သက်လို့ဒါကကျွန်တော်ဘေးရန်ဆိုးပေါ့ဗျာ။ဘယ်လုပ်ငန်းမျိုးမဆိုကျွန်တော်ရဲတပ်ဖွဲ့လုပ်ငန်းတွေအားလုံးပြည်သူလူထုပူးပေါင်းဆောင်ရွက်မှာတော့အောင်မြင်မှာဖြစ်ပါတယ်။ပဇွန်တောင်မြို့နယ်ရေကျော်မှာ9ရက်ကြာကျင်းပမယ့်သတင်းကြုံမီထုံးပွဲတော်ဟာအောက်တိုဘာ16ရက်နေ့မှာစတင်အသက်ဝင်လာပါပြီ။ပွဲတော်လုံခြုံရေးနဲ့ပတ်သက်လို့စီစဉ်ထားရှိမှုတွေကိုမေးမြန်းခဲ့ပေမယ့်ပဇွန်တောင်ရဲစခန်းကဖြေဆိုဖို့ငြင်းဆန်ခဲ့ပါတယ်။မီထွန်းပွဲတော်မှာချားရဟက်လှည့်တဲ့ကိုတန်းထိုက်ကတော့အတော်ကိုဂယူဒီဇိုင်းနဲ့အမှားအယွင်းမဖြစ်စေဖို့ကြိုတင်ပြင်ဆင်ထားတယ်လို့ပြောဆိုပါတယ်။နောက်ကျဆိုတော့ခဏရမလို့တနေ့ဆိုတော့ကြည့်ရမယ်။ဘုံသုံးလိုက်ခါဆိုပါလေရှိတာပဲလေ။နော်။ဘုံဆိုတာလည်းဒါတော့ဒီရဲ့လေးချက်ကြောင့်ပြရတာဘုံမပြအောင်လို့ကျိုးတင်ပြန်ပြင်ဆင်လို့လေဘုံဆိုတာ။ကုန်းငယ်ကြီးမြို့ဟိုတယ်မှာဘုံပေါက်ကွဲပြီးကြတဲ့ကမြို့နေလူအများဟာသွားတထိတ်ထိတ်စားတထိတ်ထိတ်ဖြစ်နေပါပြီ။တက္ကစီမောင်းတဲ့ကိုကျော်စောကကားမောင်းတဲ့အခါမှာအရင်လိုလုံခြုံမှုမခံစားရတော့ဘူးလို့ဆိုပါတယ်။ဒီထဲမှာလုံလုံးများတော့လဲဆိုးရယ်အားလုံးကိုလုံလုံးပိုင်းနေမှာစီးကျက်တယ်လို့ဖြစ်နေတယ်ကျွန်တော်တို့ပမာမျိုးတွေမှာကြည့်ရတဲ့ပြင်းကြုံရတာဒီကပေါ်တော့ဒီတော့မှအခုဖြစ်သွားတယ်များတော့လေးတော့ဆိုအားလုံးကိုမကောင်းဘူးအားမှာတော့ကြည်ပေးတာတွေအခုမှတော့မတွေ့ဘူးအဲဒီဖြစ်တဲ့ခါကျတော့တနည်းပဲဘလိုဘောမှာပစ္စည်းတွေကျန်တယ်ဘာညာဘုရင်မှာဖြစ်သွားတာအဲ့တော့ကမောင်းတဲ့အခါမှာတော့ကြောက်မလို့ဒီတဲ့တက်လာပြီးတဲ့ပြီးတဲ့ကောင်းပြီးတော့လူလည်းမတင်ခါရမျိုးလို့ကြည့်တယ်လို့စားတာကောင်းပါဘူးအာမခေချမ်းသာတာဟိန္ဒူအစ္စလာမ်နဲ့ဗုဒ္ဓဘာသာဝင်တို့ရဲ့ဘာသာရေးပွဲတော်ရက်တွေစုံကြတဲ့ဒီသတင်းပတ်ဟာထူးခြားမှုတွေရှိနေသလိုထိတ်လန့်စိုးရိမ်မှုတွေလည်းလွှမ်းမိုးနေစေဖြစ်ပါတယ်